ာပေါ့ဒါဒါနဲ့ပတ်သက်လို့တခါဆက်ဆက်ပြီးပြောမယ်ဆိုရင်တပ်ဘက်မှာလည်းခုဒါကျွန်တော်သိမယ်ကာကွယ်ရေးဒုဝန်ကြီးပေါ့နော်ကာကွယ်ဒုဝန်ကြီးဖြစ်တဲ့ပိုချုပ်အောင်လင်းထွန်းပေါ့နော်သူလည်းဒါကြားဖြန့်ဆိုတဲ့ခေါင်းစဉ်အောက်ကနေဖမ်းဆီးရေးယူခံရတယ်လို့သိရတယ်တရင်နေထွက်တရားတော့10နှစ်ထောင်ကျသွားပြီလို့လည်းကြားတယ်ဆိုတော့ကျွန်တော်တကူဒီနေရာမှာတကူသူတို့ကိုယ်တိုင်ကြွနော်ဟိုနိုင်ငံတော်ကြီးခဲ့တဲ့အနေနဲ့လည်းနည်းနည်းလေးစဉ်းစားစီစဉ်တာတကူရှိတယ်အဲ့ဒါဘာလဲဆိုတော့ကြားဖြန့်ခေါင်းစဉ်နဲ့တရုတ်ကဖမ်းခိုင်းတဲ့အကုန်လျှောက်ဖမ်းပြီးတော့တရုတ်ကစီးရင်ပေးတဲ့အကုန်လျှောက်ဖမ်းနောက်တစ်ခါတရုတ်ကနေတရုတ်ကနေပြီးတော့တရုတ်ကနေပြီးစပြီးတော့စီးရင်သတင်းစကားလေးပေးလိုက်လို့အာဒီကောင်လေးပါတယ်ဒီကောင်လေးပါတယ်ဒီဆိုအဲ့လိုပြောရင်ပြောနေခွင်းဆက်လိုက်နေနောက်ဆုံးမှာရှိသမျှဟိုနမူနာပြောတာနော်စိုးရဖွဲ့တစ်ဖွဲ့လုံးအကုန်ပါသွားဘက်နဲ့လို့ဟိုက်အားလုံးပဲမင်္ဂလာပါခင်ဗျာခုနှစ်လိုက်ပိုင်းမှာကျွန်တော်တင်ဆက်ပေးခြင်းတဲ့သတင်းတွေอ่ะဗောနော်ဒီကြားဖြတ်လုပ်ငန်းတွေကိုတရုတ်တွေကဒီမြန်မာပြည်ထဲမှာဗောနော်မျိုးစိလာချဲ့ပြီးတော့မျိုးစိလာချပြီးတော့ဗောနော်ဒီစစ်အစိုးရရန်ရက်ပြက်စီအောင်ဗောနော်ဒီမျိုးစိတွေချပြီးမှာအခုချိန်မှာဗောနော်တရုတ်တွေကဒီကြားဖြတ်နဲ့ပေါင်းတဲ့စစ်ခေါင်းဆောင်ပိုင်းတွေကိုနော်ပေါ်ထုတ်ပြီးဖမ်းဆီးနေတဲ့ဟာသူတို့ကိုတမင်များထောင်ချောက်ဆင်နေတာလားဗောနော်အဲ့ဒါကိုကျွန်တော်မျိုးပြောထားတဲ့ဗီဒီယိုဖိုင်လေးရေဗောနော်ကျွန်တော်တို့ရှေ့မှာဒီရဲဘော်ရှမ်းလေးပြောထားတယ်ဗောနော်ရန်ကုန်မြို့ရဲ့ UG တွေသတိထားရမယ့်ဒီထောက်လိုင်းရေးစားအဖားရဲ့လှုပ်ရှားမှုတွေအကြောင်းဗောနော်အဲ့ဒါတွေကိုသူပြောပြထားတဲ့ဗီဒီယိုဖိုင်ကိုကျွန်တော်ကြည့်ရအောင်ဖြစ်ပါတယ်နော်အဲ့တော့ကျွန်တော်တို့အရင်ဆုံးရဲဘော်ရှမ်းလေးဘာတွေပြောထားလဲတစ်ချက်လောက်တော်ပြီးမှ reaction လုပ်ကြည့်လိုက်အောင်နော်2004ခုနှစ်မှာတသိမ်းခဲ့တယ်ကျွန်တော်တို့ဘိုးချုပ်ကြီးခင်ညွန့်ရဲ့ထောက်လန်းရေးတက်ဆိုရင်လည်းပဲကျွန်တော်ရဲ့မိဘတွေသိရှိပြီးသားပါပြီးတော့ဒီထောက်လန်းရေးတက်ကြောင့်လည်းပဲမြန်မာနိုင်ငံအတွင်းမှာတော်တော်များများအချို့အရာတွေကအပြောင်းလဲတွေဖြစ်သွားတာကိုလည်းကျွန်တော်တို့တမိုင်းမှာတွေ့ရှိခဲ့ရပါတယ်ဟုတ်တယ်ဘိုးချုပ်ကြီးခင်ညွန့်ဦးဆောင်ပြီးတော့ထောက်လန်းရေးတက်ကိုကျွန်တော်တို့ဖျက်သိမ်းပြီးတဲ့နောက်ပိုင်းမှာအခုချိန်မှာတော့အကြမ်းဆက်ကောင်စီတပ်ဖွဲ့ဝင်ရ2004ခုနှစ်နောက်ပိုင်းမှာကျွန်တော်တို့စာရဖကိုပြန်လဲဖွဲ့စည်းပြီးတော့လက်ရှိနိုင်ငံအတွင်းမှာရှိတဲ့ထောက်လန်းရေးတွေကိုအပြင်းထန်လှုပ်ဆောင်နေပါတယ်ဒါကိုကျွန်တော်ပြောချင်တာကရန်ကုန်အတွင်းနယ်မြန်မာတနင်္ဂနွေလုံးမှာရှိတဲ့ကျွန်တော်တို့ရဲ့ညီကို UG တွေအထူးသဖြင့်ထားဖို့ကျွန်တော်ပြောချင်ဖြစ်ပါတယ်ဗျ။ဟုတ်ကဲ့ပါ။စစ်ဘက်ရေးရအရာရှိချုပ်ယုံဒါတွေကိုဖွဲ့စည်းပြီးတော့လက်ရှိမြန်မာနိုင်ငံအတွင်းမှာရှိတဲ့စစ်ဘက်ရေးရရေးကြည့်တဲ့အချက်လက်တွေကိုဥစောင်းနေတဲ့သူခေါင်းကင်နေတဲ့သူကရဲဝင်ဦးဖြစ်ပါတယ်ခင်ဗျ။ဟုတ်ကဲ့ရဲဝင်ဦးကျွန်တော်တို့ရန်ကုန်တဲမှာဆိုရင်ရန်ကုန်တိုင်းကျွန်တော်စာရဖထောက်လန်းကြီးအတက်တင်အနေနဲ့ရေးကြည့်အိမ်မှာဖွင့်လှစ်ထားပြီးတော့ဝေးပြေးဝေးရဲ့စစ်တပ်ဝင်းနေတဲမှာလည်းရှိပါတယ်ပြီးတော့ဂျေတက်စာရဖပြီးတော့လေတဲ့စာရဖတွေကိုလည်းသူတို့ကဖွဲ့စည်းပြီးတော့လက်ရှိပြည်တွင်းထဲမှာရှိတဲ့ဒါပေါ်တော့နိုင်ငံရေးနဲ့စီးပွားရေးတွေကိုအထူးတက်မှတ်ထောက်လန်းနေကြပါတယ်နေပြီးတော့မှဆိုရင်လည်းပဲစစ်ပတ်ရေးရလုံခြုံရေးအတက်တင်တင်းနှန်းချောင်းနှစ်ဆိုပြီးတော့သူတို့ဖွင့်လှစ်ခဲ့ပါတယ်ပြီးတော့အခြားသောနေရာတွေမှာလည်းစသည်အဖြစ်ဖွင့်လှစ်ခဲ့တာကိုလည်းကျွန်တော်ရဲ့မိဘတွေသိရှိပြီးသားဖြစ်ပါတယ်ဟုတ်ကဲ့ပါသူတို့ရဲ့အရေးကြီးတဲ့အချက်လက်ကသူတို့ဘာလုပ်တာလဲဒါကနံပါတ်1သူရဲ့ဦးစားပေးအရေးကြီးဆုံးအချက်ကကျွန်တော်တို့နိုင်ငံတွင်းမှာရှိတဲ့နိုင်ငံရေးပြီးတော့စီးပွားရေးနဲ့ပတ်သက်ပြီးတော့သူတို့တွေအဓိကသူတို့ထောက်လန်းစုံစမ်းပါတယ်ဆိုတော့စီးပွားရေးနဲ့ပတ်သက်ပြီးတော့ဆိုရင်လက်ရှိခရိုနီတွေကိုအဓိကထောက်လန်းပါတယ်ဟုတ်ကဲ့ပါလက်ရှိခရိုနီတွေကကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေနဲ့ပူးပေါင်းသွားမှာကိုလက်ရှိစစ်ကောင်းဆောင်စစ်အုပ်စုကအကြောက်ဆုံးပါကဲနော်ဒါကြောင့်လည်းပဲခရိုနီတွေကမလုတာမလက်ရှာအခြေအနေကိုအခုလက်ရှိအခြေအနေထိကျွန်တော်တို့မြည်တွေ့နေရတာဆိုတော့လက်ရှိနိုင်ငံရေးနဲ့စီးပွားရေးသူတွေလက်ရှိကျွမ်းကျင်သူတွေကကျွန်တော်တို့ပို့ပြီးတော့သုံးသက်ထင်မြင်မိပါပါဆိုတော့ဒီခရိုနီကိုလည်းပဲဒါပေါ့နော်ကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေပြီးတော့ NUG ပြည်သူ့အစိုးရနဲ့မပူးပေါင်းသွားစီဖို့ပြီးတော့မဆက်နွယ်သွားစီဖို့ကိုသူတို့ကအနီးကပ်တေချာဆုံးစောင့်ကြည့်နေခဲ့တာကြပါပြီဗျဆိုတော့လက်ရှိရန်ကုန်အတွင်းနဲ့မြန်မာနိုင်ငံအတွင်းထဲမှာရှိတဲ့ကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေပြီးတော့ UG တွေအနေနဲ့ဘယ်လိုမျိုးအခုသူတို့တွေလိုက်ပြီးတော့ဒါစုံစမ်းထောက်လန်းနေလဲသူတို့ဟာမြန်မာနိုင်ငံတနိုင်ငံလုံးနဲ့ပေါ့နော်အဓိကမြို့ကြီးတွေပေါ့ဗျအဓိကမြို့ကြီးတွေမှာရှိတဲ့ UG တွေကိုဒီကအဖြစ်24နာရီစောင့်ကြည့်ပါဆိုတော့ဒီစောင့်ကြည့်မှုတွေပေါ့ဗျဒီစောင့်ကြည့်မှုတွေမှာဘာတွေပါမလဲလူမှုရေးပါမယ်နောက်တော့ပြောရစီးပွားရေးတွေပါမယ်ပြီးတော့သတင်းအချက်လက်တွေပါမယ်ပြီးတော့ရှင်ကျွန်တော်တို့ပေါ့ဗျဒါအခြားသောဆိုရှယ်ပေါ့နော်ဆိုရှယ် network နဲ့ပတ်သက်တဲ့အချက်လက်တွေကိုသူတို့အားလုံးစုစည်းပြီးတဲ့အချိန်မှာဌာနချုပ်ပေါ့ဗျစာရကရဲ့ဌာနချုပ်ဂျုံကိုည9နာရီခွဲမှာပုံမှန်သူတို့ကဈေးပို့ရမှာဆိုတော့ကျွန်တော်တို့ဥပမာအဖြစ်ကြည့်မယ်ဆိုရင်အိမ်တိမ်အိမ်ကိုလျှက်ပြက်ဝင်ရောက်စီးနှင်းမှုဆိုတော့ဒီလိုမျိုးတိမ်တိမ်ကိုလျက်ပြက်ဝင်ရောက်စီးနေတယ်ပြီးတော့ဖမ်းဆီးတယ်ပြီးတော့ချက်ချင်းပဲသူတို့ပြန်ထွက်သွားတယ်ပြီးတော့စစ်ကြောကြီးကိုပို့တယ်ဒါတွေကကျွန်တော်မိဘတွေလည်းတွေ့ရှိပြီးသားကြားရှိပြီးသားဖြစ်ပါလိမ့်မယ်ဆိုတဲ့အခါကျတော့ဒီအိမ်ကိုသူတို့ကဝင်ရောက်စီးနေဖို့အတွက်ငကိုရီအချက်လက်တွေစုဆောင်းနေခဲ့တာအချက်လက်စုဆောင်းပြီးပြီးသတင်းရပြီဆိုတာနဲ့သက်ဆိုင်ရာဒါမှမဟုတ်ဌာနတွေကိုသူတို့ရဲ့သတင်းပို့ပြီးတော့အဲ့ဒါကိုလျက်ပြက်ဝင်ရောက်ဖမ်းဆီးတယ်ပြီးတော့စစ်ကြောကြီးကိုပို့တယ်ပြီးတော့စစ်ကြောကြီးကိုပို့ပြီးသွားရင်အဲ့ဒီအိမ်မှာရှိတဲ့ဒါမှမဟုတ် electronic ပစ္စည်းတွေအကုန်လုံးကိုသူတို့သိမ်းတယ် electronic ပစ္စည်းဆိုတာကအဓိကအဖြစ်တော့ phone ကွန်ပျူတာတွေပေါ့ဗျာဒီဖုန်းကွန်ပျူတာတွေကိုသိမ်းပြီးတော့ခုနကတော့စစ်ကြောကြီးကိုပို့လိုက်တဲ့ဒါပေါ်တော့ယူကြည့်တော့လည်းကောင်းအခြားသောသူတွေကိုလည်းကောင်းသူတို့ကစစ်ကြောရှိမှစစ်ခံတဲ့သတင်းချက်လေးသူတို့ယူတယ်
ပြီးတော့အရှင်အဲ့ဒီဖုန်းထဲမှာရှိတယ်ကွန်ပျူတာထဲမှာရှိတယ် data တွေအကုန်လုံးပြန်လိုက်ဆိုတော့ဖုန်းဟုတ်ကဲ့ပါဒီဖုန်းတစ်လုံးထဲမှာပေါ့ဖုန်းစဝယ်ကလေးကပြောခဲ့တဲ့ call တွေအထွက် call တွေအဝင် call တွေ message တွေပြီးတော့ Viber တွေပြီးတော့ Facebook တွေပြီးတော့အခြားသောအရင်းမြစ်အကုန်လုံးကိုသူတို့ကရယူနိုင်စွမ်းရှိပါတယ်ကျွန်တော်ရဲ့နောက်ထည့်နော်ဆိုတော့ကျွန်တော်တို့ဖုန်းစာဝယ်တဲကနေပြီးတော့ဗျာအဝင်ကောက်ထွက်ကောတွေကိုသိရှိအောင်တင်မကပဲနဲ့ပြီးတော့ဒီအတန်ဖိုင်တွေကိုအကုန်လုံးသူတို့ပြန်နှားထောင်ပါရေးကြည့်တဲ့ဖုန်းတွေကိုကျွန်တော်ပြပြတာပါဆိုတော့လိုအပ်ရင်လိုအပ်တယ်လို့ဗျာဒါကိုသူတို့လုံနိုင်တယ်ဆိုတာကိုကျွန်တော်ကပြပြတာပါဆိုတော့ကျွန်တော်တို့အရင်တော့ကဘယ်သူနဲ့စကားပြောခဲ့တယ်ဘယ်နှစ်ဘယ်အချိန်မှာပြောခဲ့တယ်ဒါတွေကိုအစတခုချင်းစီကိုထုတ်နှုတ်ပြီးတော့သူတို့ဒီအတန်တွေကိုပြန်နှားထောင်ပြီးတော့ဆက်နွယ်တဲ့သူတွေကိုအကုန်လုံးကိုဖန်ဆင်းနိုင်တယ်ဆိုတာမျိုးကိုကျွန်တော်ကဒီကနေ့တိစက်ချင်းဖြစ်တယ်ဗျာဟုတ်ကဲ့ပါနောက်တစ်ချက်ထားမှာအချက်တစ်ချက်ကကျွန်တော်တို့ CCTVပြီးတော့ CCTV နဲ့တွဲပြီးတော့လက်ရှိအချိန်မှာကျွန်တော်တို့မျိုးလုံးကိုစကန်ဖတ်ပြီးတော့ကျွန်တော်တို့မှတ်ပုံနေပါဗျာ smart card ကိစ္စတွေပြီးတော့အခြားသောလုတ်ထဲမှာလုတ်ပေါ့နော်လုတ်ထဲမှာဆိုရင်လည်းပဲလားကျွန်တော်တို့လုတ်ဝင်နေဆိုအချို့ဆို finger တွေရိုက်ကြတာရှိတယ်ပြီးတော့မျိုးလုံးစကန်ဖတ်ကြတာရှိတယ်ပြီးတော့မျိုးနဲ့တွင်းထဲမှာချိတ်ဆက်ထားတဲ့ CCTV ပြီးတော့အဲ့ဒါ CCTV နဲ့ချိတ်ဆက်ထားပြီးတော့လက်ရှိ smart card တွေနဲ့သုံးနေတဲ့မျိုးလုံးတွေစကန်ဖတ်ထားတဲ့ပုံမှာမူတည်ပြီးတော့သူတို့လိုချင်တဲ့လူကိုသူတို့ဒီတူးချင်းစီတိုင်းကိုထောက်လှမ်းလို့ရအောင်သူတို့ပြင်ဆင်ထားတာကိုကျွန်တော်တွေ့ရမှာဖြစ်ပါတယ်ဒါကလည်းတရုတ်ရဲ့နီးပညာတရုတ်ရဲ့အကူအညီညောင်များစွာရရှိထားတဲ့ကျမအုပ်စုရဲ့လက်ရှိမျိုးတွင်းရအခြေအနေတွေကိုသူတို့ထိ ंछ ုပ်ဖို့အတွက်ကြိုးရင်းစီစဉ်ခဲ့တယ်လို့လက်ရှိအခြေအနေတွေအဲ့ဒါကိုထိထိရောက်အသုံးပြုနေပါတယ်ဆိုတော့ဒီဆာယာဖတ်တွေနဲ့လက်ရှိရန်ကုန်တွင်းထဲမှာရှိတဲ့ UG တွေကိုထိ ंछ ုပ်နိုင်ဖို့ပြီးတော့သူတို့ထောက်လှမ်းနိုင်ဖို့ကိုယနေ့အချိန်ထိပြုလုပ်နေတယ်လို့မျိုးယနေ့အချိန်ထိလည်းပဲသူတို့ကတန်တရားမျိုးစုံနဲ့ဖန်စီအချင်းချမှုတွေအမြောက်များကိုကျွန်တော်တို့တွေ့ရှိရမှာဖြစ်ပါတယ်ဆိုတော့ဒီသူတို့ရဲ့အာဏာသိမ်းပြီးတဲ့နောက်ပိုင်းမှာသူတို့ရဲ့အာသာချက်တစ်ခုကဘာလဲဆိုတော့သူတို့ကတန်တရားရှိတယ်ဆိုတာနဲ့ဖန်ထင်းယုံပြီးတော့တန်တရားရှိတယ်ဆိုတာနဲ့စကြောကြီးထည့်လိုက်ယုံအန်တရာရှိတယ်ဆိုတာနဲ့အဲ့ဒီလူကိုအစားဖြောက်လိုက်တဲ့ပုံစံမျိုးတွေအများကြီးတွေ့ရပါတယ်ပြောချင်တာကလူငယ်တိုင်းကိုသူတို့ကပြည်သူ့ကာကွယ်ရေး PDF ပြီးတော့ရန်ကုန်တိုင်းမှာတွေ့ရဆိုရင်လူငယ်ကိုတွေ့လေပဲအာဒီကောင် UG အဒါမှမဟုတ် UG နဲ့ဆက်သွယ်နေတယ်ဒါမှမဟုတ်ဒါသူ့ရဲ့မိတ်ဆွေတငယ်ချင်းတွေကပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေဖြစ်တယ်ဆိုတဲ့ပုံစံမျိုးတွေကိုသူတို့ကအများကြီးသူတို့တွေဆက်နွယ်ပြီးတော့လှုပ်ဆောင်ခဲ့တာကိုကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ဗျဟုတ်ကဲ့ပါဒါက UG နဲ့ပတ်သက်ပြီးတော့ကျွန်တော်သတိပေးတာကဲဒါကတော့အာရေဝရှမ်းလေးရပါတော့ဒီရန်ကုန် UG တွေနဲ့ပတ်သက်ပြီးတော့ဗောနော်ဒီစကားစားဘက်ကဒီလုံနိုင်တဲ့ဟာတွေကိုသူတတိပေးတာဖြစ်ပါရဲ့နော်ဖုန်းတွေကိုဆိုရင်လည်းသူတို့ရေးကြည့်တဲ့ဖုန်းတွေဆိုရင်ဘယ်လိုမျိုး check လုပ်ရတယ်ဆိုတဲ့အကြောင်းတွေဗောနော်သတိထားမယ့်အရာလေးဖြစ်ပါရဲ့နော်โอเคနောက်ထပ်တစ်ပုတ်ကတော့ဗောနော်ဒီကြားဖြတ်လုပ်ငန်းကိုတရုတ်ဆိုရကိုယ်တိုင်ကမြန်မာပြည်မှာမျိုးစစ်ကျေသွားပြီပေါ့နော်အခုလိုမျိုးဒီစကားဆိုင်ရဲ့အရာရှိတွေပေါ့နော်ဗိုလ်ချုပ်တွေပတ်သက်ဆက်နေလာတဲ့ခါကျအခုကိုမြင့်လန့်ပြီးတော့အာဖန်ခိုင်းနေဆိုတဲ့ဟာကသူတို့ကိုထောင်ချောက်ဆင်ထားလားဆိုတဲ့အကြောင်းအရောပေါ့နော်ဆွေးနွေးထားတဲ့ကြုံမြင့်မြင့်ပြီးတော့ကျွန်တော်ကြည့်ရမှာဖြစ်ပါတယ်နော်အဲ့တော့ဘာပြောအခုချိန်မှာသူတို့ရဲ့ဗိုလ်ချုပ်ကြီးတွေမနေ့ကဆိုလဲတရင်ကျွန်တော်တင်ဆက်ထားတယ်ပေါ့နော်36ယောက်လောက်သူတို့ဖန်တဲ့လူနဲ့ဖန်တဲ့ဖန်ခိုင်းတဲ့လူလည်းရှိတယ်ပြောင်းခိုင်းတဲ့လူလည်းရှိတယ်ပေါ့နော်တော်တော်များပါတယ်နော်အဲ့တော့သူဘာတွေဆက်ပြောထားလဲကျွန်တော်တစ်ချက်သွားပြီးမှ reaction လုပ်ကြည့်လောက်နော်တက်ပြောပြီးရှမ်းမှာရှမ်းမှာဖြစ်သွားတဲ့ဖြစ်စဉ်လေးတခုရှမ်းမှာဖြစ်သွားဖြစ်စဉ်ဆိုတာကရှမ်းမှာရှမ်းပြည်နယ်အစိုးရအဖွဲ့ရဲ့အတွင်းမှုလို့ပြောမှာပေါ့နော်တွင်းမှုပေါ့တွင်းရှမ်းပြည်နယ်အစိုးရအဖွဲ့အတွင်းမှုနောက်တခါအတွင်းမှုလေအတွင်းမှုဟောပေါ့ဗာလဲဒီဒုတိယညွှန်ကြားမှုချုပ်အဆင့်ပေါ့ပုဂ္ဂိုလ်ဟိုဖန်စီခံရတယ်ပေါ့နော်ဖန်စီစစ်ဆေးခံရတယ်ပေါ့ဖန်စီစစ်ခံရတယ်လို့ပြောပြရစီပါဆိုတော့အရေးယူတဲ့အထိရောက်မရောက်ဆိုတာကတရားဝင်မထွက်လာသေးသေးတယ်မပြောလို့မရသေးဘူးအဲ့တော့ကိုကခေါ်ပြီးတော့စစ်ဆေးခံရတယ်ပေါ့ခေါ်ပြီးစစ်ဆေးခံရတဲ့ဖြစ်စဉ်ဖြစ်သွားတယ်အဲ့ဒါဘယ်ချင်းဖြစ်ဆိုတော့ကျွန်တော်တို့မနေ့ကညဒီနေ့မနေ့အစောကြီးချိန်လေးပေါ့နော်အချိန်လေးမှာရှမ်းပြည်နယ်ဆိုရအဖွဲ့ရဲ့အတွင်းမှုဖြစ်တဲ့ဆိုရအဖွဲ့ရဲ့အတွင်းမှုထွေးဟုတ်ပေါ့နော်ထွေးကဥဆိုင်တော်ဝင်ကိုသူ့ရဲ့အိမ်မှာပဲမနေ့ကတောင်ကြီးမြို့နယ်အိမ်မှာပဲမနေ့ကညတကောင်ကျော်ပေါ့နော်အဲ့လောက်မှာဒီတက်ကနေပြီးလာပြီးဖမ်းခေါ်သွားတယ်ပေါ့ခေါ်သွားပြီးစစ်ဆေးမှုမျက်မှုရှိတယ်ပေါ့နော်သူကဒီလူကပင်စင်ယူဖို့လဲလာပိုင်းလေးပဲကျန်တော့တယ်လို့သိရတယ်ဒါပေမဲ့လည်းဒီသူ့ကိုလာတဲ့အချိန်မှာဟိုဖမ်းတဲ့အချိန်မှာတော့ဒါချားဖြန့်ကိစ္စမီးတယ်ပေါ့ဒီတိချားဖြန့်အန်ပေါင်းတွေငွေကြီးရလားဆိုပြီးမေးခွန်းမျိုးပေါ့ဒါမျိုးနေမီးတဲ့ခါကျတော့သူကလည်းညင်းလို့မရတော့ဘူးလေ။သူညင်းရင်ပူဆိုးသွားမှာပေါ့။အဲ့တော့ရခဲ့ပါတယ်ဆိုတော့ရခဲ့ပါတယ်ဆိုခေါ်ပြီးတွားပြီးစစ်တာပေါ့။ခေါ်စစ်တာပေါ့။ခေါ်စစ်တော့သူဘလောက်ထိဒီကြားဖြန့်လုံငန်းမှာပါဝင်ပတ်သက်မှုရှိသလဲဆိုတော့ဆက်ဆက်ပြီးတော့မေးမြန်းမဲ့သဘောတော့ရှိတယ်။မေးမြန်းပြီးရင်တော့ဒါဥပဒေကညှိစိုးရင်တော့သူရေးယူခံမှာပေါ့ဗျာ။ဥပဒေကမညှိစိုးရင်တော့သတိပေးပြီးတော့ပြန်လွှတ်ပေးမှာပေါ့။ဒါမှမဟုတ်အနောက်ယူခွင့်ပြုသူရဲ့ဖြစ်ဖြစ်မှာပေါ့။စသဖြင့်ပေါ့နော်။ဒါမျိုးတွေလည်းဖြစ်လာနေတော့သို့တော့ဒီနေရာမှာတော့ဒါကြားဖြန့်ကိစ္စနဲ့ဆက်ဆက်ပြီးတော့ဒါသူ့ဆက်စီသွားတယ်ဆိုတဲ့အသေးပဲတော့ဒါဖြစ်သွားတယ်တော့ပေါ့နော်ဆိုတော့ဒီလိုနဲ့ပတ်သက်လို့ကျွန်တော်တို့သိရတဲ့လောက်ကတော့သားသမီး၃ယောက်ရှိတယ်တယောက်ကသမီးတယောက်သမီး၃ယောက်ရှိကိုကြားတယ်တယောက်ကတန်ယုံတယုံမှာလုံးလုံးနေတယ်လို့တယောက်ကတော့ဟိုစစ်တပ်ကဟိုရာရှိတယောက်ရဲ့ကတော်လို့လည်းသိရတယ်နောက်တယောက်ဆိုအငယ်ပေါ့ရာရှိငယ်တယောက်ပဲကတော်တယောက်ကတော့ဟိုတော့လှကုန်လုပ်ငန်းလုပ်တယ်ဆိုလားအဲ့လိုသားသမီး၃ယောက်ရှိတယ်တဲ့အဲ့လိုတော့ကျွန်တော်သိရတယ်ဆိုတော့ဟိုကြားဖြတ်နဲ့ပတ်သက်ရင်ဆက်ပတ်သက်ရင်ပတ်သက်နိုင်လားမင်းကြားဖြတ်နဲ့ပတ်သက်တာညီမနိုင်ငံမှာရှိတဲ့
အစိုးရဝန်ထမ်းတော်တော်များများဘယ်လို quality လောက်ကိုင်းတဲ့ဆက်ဆက်ကွင်းဆက်ရှိတယ်လို့မှသမျှချားဖက်နေတော့ဆက်ဆက်တာကြီးပဲဗျ။ကျေနော်ဆက်ဆက်တာကြီးပဲ။လက်စားတော့ပါခင်ဗျာ။ကျွန်တော်အခုတော့ကျွန်တော်အများကြီးပြောတော့ရှော့သွားတာ။ကျွန်တော်ပြောဘူးလေ။ကျွန်တော်လောက်ကိုင်းမှာတာဝန်ကျခဲ့ဘူးလို့ရှိရင်တာမန်ရဲလေးတယောက်ကတော့ခင်ဗျာငွေရှင်တယ်လို့ကျွန်တော်ပြောခဲ့ဘူးလေ။ဘာသာအရေးကချားဖက်နေဆက်ဆက်တာ။ဆက်ဆက်နေတော့ဒီကိစ္စရယ်နဲ့ပတ်သက်ရင်တော့ဟိုဒါဒီလူလဲဒါကွင်းဆက်တာတရားတွေမှာပါလာပြီးကွင်းဆက်ဖြစ်သွားတာပေါ့ကွင်းဆက်ထပ်ပြီးတော့သူ့စစ်ခံခေါ်ခံရပေါ့အကယ်၍ကြီးကြီးမားသူ့မှာလှုပ်ထားတာသူ့ကိုယ်တိုင်ကကြီးကြီးမားပါဝင်ပတ်သက်ထားတယ်ဆိုရင်တော့သူအေးအေးမှကြီးကြီးခံဘူးမပတ်သက်ရင်တော့အိတ်မခံဘူးပေါ့ဒါနဲ့ပတ်သက်လို့တကဆက်ဆက်ပြီးပြောမယ်ဆိုရင်တပ်ဘက်မှာလည်းခုဒါခင်ဗျားတို့သိမယ်ကာကွယ်ရေးဒုဝန်ကြီးပေါ့နော်ကာကွယ်ရေးဒုဝန်ကြီးဖြစ်တဲ့ဗိုလ်ချုပ်အောင်လင်းထွန်းပေါ့နော်သူလဲဒါကြားဖြန့်ဆိုတဲ့ခေါင်းစဉ်အောက်ကနေဖမ်းဆီးရေးယူခံရတယ်လို့သိရတယ်တရင်နေထွက်တရားတော့10နှစ်ထောင်ကျသွားပြီလို့လည်းကြားတယ်ဒါပေမဲ့ဒါရီရတော့နောက်ဆက်တာတော့အတိအပြုမပေးဘူးအတိအပြုမပေးတဲ့အတွက်ကျွန်တော်တို့ကလည်းအတိမပြုရသေးဘူးပဲပြောလို့ရတယ်သို့တော့တရင်နေမှာတော့ထောင်10နှစ်ကျပြီဆိုတော့တရင်ထွက်လာတယ်ကျွန်တော်လည်းကြားနေရတယ်ပေါ့ဟုတ်တော့ကဲတော့ဒါအချင်းချင်းနေနော်ဒီကြားဖြန့်လုပ်ငန်းဆိုတာဒီတယောက်ကဖမ်းခိုင်းလို့ဖမ်းတာတကယ်တော့လေအာဒီမင်းအောင်လိုင်းကသူအချိုးအတွက်ပေါ့နော်တယောက်ကအခိုင်းသမျှအကုန်လုပ်နေတာပေါ့နော်အချင်းချင်းနေလည်းအခုဇက်တူသားစားတာပေါ့ဟုတ်သူနေရာကတော့အခုဘသူဝင်လဲဆိုကာကွယ်ရေးနဲ့ပတ်သက်သူဝင်လဲဘသူဝင်လဲဆိုတော့ဗိုလ်ချုပ်ကိုလေးဗိုလ်ချုပ်ကိုလေးဆိုတာကနာဆာကအစိုးရလက်ထက်နာဆာကအစိုးရလက်ထက်မတိုက်ဘူးပေါ့ NLD ဆိုတဲ့လက်ထက်မှာသူကဝင်းမြန်နေပြီးတော့ဟိုကပေးဘူးတယ်လို့ပြောတယ်ဟိုဂုံးဆောင်ပါလေးပေးဘူးတယ်လို့ပြောတယ်ပါတော့ထားပါတော့အဲ့တော့ဦးကိုလေးကဘိုးချုပ်ကိုလေးကတာဝန်ကြတာဝန်ဒုဝန်ကြီးဖြစ်လာတယ်ပေါ့သူကအာစစ်တပ်ကတော့အပတ်စဉ်28ကလို့သိရတယ်သူကဘာလဲဆိုတော့ဒုတိယတပ်မတော်ရဲ့လက်ချင်ရဒုချုပ်ပေါ့နော်လက်ချင်ရရှိဒုချုပ်ပေါ့နော်လက်ချင်ရရှိချုပ်ဒုတိယတပ်မတော်လက်ချင်ရရှိချုပ်ပေါ့နော်ဒီပုံကိုပေါ့သူကဆိုတော့အဲ့လိုပုံကိုအဲ့ပုံကိုကနေပြီးတော့အခုဒါဒုဝန်ကြီးရာတို့ကာဝေးဒုဝန်ကြီးရာဦးရတယ်ဆိုတော့သူရှေ့ကကတော့ဘိုးချုပ်အောင်လင်းထွန်းကတော့ကြားဖြတ်ဆိုတဲ့ခေါင်းစဉ်နဲ့ဆက်စီခံရတယ်ဆိုတော့ကြားဖြန့်နဲ့ဆက်ဆက်ပြီးတော့တက်မတော်မှာအရာရှိပေါင်းများစွာတက်မတော်ရဲ့အရာရှိပေါင်းများစွာအစိုးရရဲ့ဝန်ထမ်းပေါင်းများစွာတော်တော်လေးဒီအုပ်ချုပ်ရေးရန်တရားတွေကရန်တရားတွေကစစ်ဘက်ရဘက်ရန်တရားနှစ်ခုတွေကရေးပါတဲ့ position မှာရှိခဲ့တယ်တော်တော်များများကြားဖြန့်ကောင်းစင်နဲ့အကုန်ရေးယူခံရတာများတယ်တော်တော်များရေးယူခံရတယ်ပြည်ထောင်မှာရေးယူခံရတာပေါ့ဒီပါတော့မပို့ပါထိုင်းတီတော့တရုတ်တီတော့မပို့ပါအဲ့ရေးယူခံတော်တော်များတာတွေ့ရတယ်ဆိုတော့ကျွန်တော်တခုဒီနေရာမှာတခုစဉ်းစားတာဟိုနိုင်ငံတော်ကြီးခဲ့တဲ့အနေနဲ့လည်းနည်းနည်းလေးစဉ်းစားစီစဉ်တာတခုရှိတယ်အဲ့ဘာလဲဆိုတော့ကြားဖြန့်ကောင်းစင်နဲ့တရုတ်ကဖန်ခိုင်းတဲ့အကုံလျှောက်ဖန်ပြီးတော့တရုတ်ကစင်းရင်ပေးတဲ့အကုံလျှောက်ဖန်နောက်တစ်ခါတရုတ်ကနေပြီးတော့တရုတ်ကနေပြီးစပြီးတော့စင်းသတင်းစကားလေးပေးလိုက်လို့အာဒီကောင်လေးပါတယ်ဒီကောင်လေးပါတယ်ဒီဆိုအဲ့လိုပြောနေခွင်းဆက်လိုက်နေနောက်ဆုံးမှာရှိသမျှဟိုနမူနာပြောတာနော်စိုးရဖွဲ့တစ်ဖွဲ့လုံးအကူပါသွားဘယ်နဲ့လုံးဘယ်လုံးကြဆိုတော့ဒီအစိုးရရန်ရည်ကိုလေပတ်ဖို့ကိစ္စမှာတရုတ်ကိစ္စတွေကတော်ယုံတန်ယုံလောက်တဲ့ကျူးလွန်ထားတဲ့သူဆိုရင်တော့ခေါ်ပြီးသတိပေးပြီးမင်းနောက်ဒါမျိုးလုပ်လို့တော့မင်းဘာလို့ဖြစ်မယ်ဆိုတာမျိုးသတိပေးပြီးပြန်လုပ်လိုက်တာမျိုးကိုတင်တော်တယ်အဲ့လိုမှန်းအကုန်ထောင်းတဲ့အကုန်ထောင်းတဲ့ဆိုရင်ကြားလိုက်အစိုးရရန်တရားမှာလုပ်ငန်းလေပတ်မလို့မရှိဖြစ်ဘယ်နဲ့လောက်ကြမလဲပေါ့နော်ခင်ဗျာတနည်းအားဖြင့်ပြောမယ်ဆိုရင်လက်မစားတဲ့လူမရှိဘူးဆိုတာကိုသူတို့ဝင်ခံလိုက်တာပဲလေနော်ဆိုတော့ကျွန်တော်နောက်တစ်ပြုတ်ထပ်စဉ်းစားတာတခုရှိပြန်တယ်အဲ့ဒါပါလဲဆိုတော့ဒီကြားဖြန့်ကကျွန်တော်ယင်တစ်ခေါက်ပြောဘူးလေကြားဖြန့်ကတရုတ်ကဒီမှာလာပြီးမျိုးစေ့ကျဲသွားပြီးတော့အခြေတစ်ခုရတော့ကမှသူကိုယ်တိုင်အဲ့မျိုးစေ့အပင်ပေါက်လာတဲ့ကအကုန်ဆွတ်နှုတ်လိုက်တာမြန်မာပြည်ကဟင်းလင်းပြင်းဖြစ်သွားတယ်ပြောကြတယ်ခင်ဗျာမြေကြီးမှာအပင်ပင်ဆိုင်တယ်အမြင့်အားကောင်းတဲ့မြေကြီးမှာအပင်တွေစိုက်ကြည့်လိုက်စိုက်ပြီးအဲ့ဒီအပင်စိုက်ပြီးတော့မြေကြီးရောက်ပြီဆိုရင်အဲ့ဒီအပင်ကိုဇက်ကနဲ့ဆွတ်လုပ်လိုက်အဲ့မှာကျင်းပေါက်ကြီးကျန်ခဲ့ဟာလိုင်းလေးကျန်ခဲ့နော်အဲ့တော့ကြားဖြန့်ဆိုတဲ့မျိုးစီကိုတရုတ်ကမြန်မာပြည်မှာလာကျဲသွားပြီးတော့အကုန်လုံးတရုတ်ကလူတွေကပဲလာကျဲသွားပြီးတော့တရုတ်လည်းတရုတ်ချီပေါ့ဗျာဘယ်မြန်မာတရုတ်ကဒါတော့နားမလည်ဘူးလို့လည်းမတော်ဘူးသိလည်းမသိဘူးတရုတ်တွေကအဲ့ဒါကိုသိတဲ့အခါတရုတ်လည်းတရုတ်ချီနဲ့အကုန်ကြားဖြန့်မျိုးစီကိုလာကျဲသွားပြီးတော့ခင်ဗျားအစိုးရအတိုင်းဝန်တဲ့လူတွေကလုံးလက်ထိုးတာပါဗျာအချားပြန့်ကောင်းစင်းနဲ့အထံအံပေါင်းပေးတော့အံပေါင်းနဲ့ပေးနဲ့အကုန်လုံးဆက်ဆက်ပြီးတော့ရှိသမျှဝန်ထမ်းနဲ့အစိုးရဝန်ထမ်းနဲ့ရပ်ဖက်စစ်ဘက်ဝန်ထမ်းနဲ့အကုန်လုံးမိပေါ့အကုန်လုံးယူမိတာဖြစ်ကုန်ပြီးတော့ပြီးလည်းပြီးတော့အခြေတခုလည်းရောက်ကောမြမရဲ့အုပ်ချုပ်ရေးရန်တရားယူဖြိုလဲခြင်းတဲ့ခါကျတော့အဲ့ဒီနည်းနဲ့ဖြိုလဲပြီးတော့ဖြိုလဲတယ်ဆိုတဲ့ခေါင်းစင်နဲ့အချိန်လဲရောက်ကောအပင်လဲပေါက်ကောဇက်ဆိုဆွဲနေလိုက်တော့အခုမြမအုပ်ချုပ်ရေးရန်တရားယူဝုန်းဆိုထိုးကြသွားတာမျိုးဖြစ်သွားနိုင်ကဲဒါတော့เนาะဘလောက်ပဲကြားဖြန့်ပေါ်လာပေါ်လာတော့လက်မစားဘူးတကယ်မှန်မှန်ကန်ကန်လုပ်တယ်ဆိုရင်ဒါတွေဖြစ်စရာမလိုဘူးเนาะအဲ့လိုလက်စားပြီးမှဒီတိုင်းပြည်ပြည့်စုံလို့တာဒီလိုမျိုးလူတွေကနေစတာပဲเนาะကျွန်တော်ဒီလိုလေးတွေးမိတယ်ဒါတော့တရုတ်ကတမင်များထောင်ချောက်ဆင်ပြီးတော့များတချို့ကိစ္စကြားဖြန့်ကထောင်ချောက်ပါထည့်ဆင်ထားသလားတော့မသိဘူးဒီလိုတော့ကျွန်တော်မြင်လာမိတယ်ခင်ဗျားတို့လည်းနည်းနည်းလိုက်စဉ်းစားကြည့်ကြအောင်ဗျာเนาะဟိုကျွန်တော်ဆိုလိုတာတော့ခင်ဗျားတို့နားလည်မယ်လို့ထင်ပါတယ်เนาะဟိုကျွန်တော်တစ်ခေါက်လည်းပြောပြီးသားဖြစ်လို့လည်းထပ်တော့အများကြီးပြောဖို့မသင့်တော့ဘူးเนาะဆိုတော့ထားပါတော့အဲ့တော့ဒါကြားဖြန့်ကိစ္စနဲ့ပတ်သက်လို့ဒါရှမ်းပြည်နယ်အတွင်းဘူးတော့လောလောဆယ်ပါစီစစ်စစ်ခံရပြီကန်ကောင်းရင်တော့ဒါတိပိပြန်လို့မယ်ကန်ဆိုးရင်တော့ထောင်ထဲရောက်သွားမှာပေါ့နော်ဒီလိုတော့ရှိတယ်နှစ်မျိုးတော့ရှိတယ်ပါဆက်ဖြစ်မလို့တော့မတည်သေးဘူးပေါ့နော်ဒါတစ်ခုပေါ့နောက်တစ်ခုကကြားဖြန့်နဲ့ဆက်ဆက်ပြီးတော့ကျွန်တော်ထပ်ပြောရအောင်အဲ့ဒါဘာလဲဆိုတော့ကြားဖြန့်ဆက်ဆက်ပြီးတော့ကြားဖြန့်နေအခုကျွန်တော်သိရသလားကြားဖြန့်နေကလောက်ကင်မှာအဆင်မပြေတဲ့ခါတဲ့အကုန်လုံးကညွေ့တယ်ဘယ်ကိုညွေ့လဲဆိုတော့ကျွန်တော်သိရသလားတန်ရန်ဘက်ကိုညွေ့လာတယ်
တရားတုံးစုပဲတရားဆိုတာမိုင်းရဲတို့ဝါဘက်ချမ်းနဲ့ဒီဘက်ကရှမ်းပြည်ရဲ့မြောက်ပိုင်းနဲ့မိုင်းရဲနဲ့မိုင်းရှူမိုင်းရဲတို့နဲ့နီးတယ်အပေါ်ဘက်မှာတန်ရန်တန်ရန်မှာတန်ရန်ကိုရွှေ့တယ်လို့ကြားတယ်တန်ရန်မှာအဆောက်အဦတွေနဲ့အများကြီးပဲအစောကြီးကသူကစကန်ပလန်ပြင်ထားပြီးသားလို့ကျွန်တော်တို့ကြားတယ်ဟိုတန်ရန်မှာကြားဖြန့်ဖွဲ့တွေအများကြီးရှိနေသေးတယ်တန်ရန်မှာအဲ့ဒါဝါလိုလို SSPP လိုလိုဒီမှာ RCSS လိုလိုစစ်တပ်လိုလိုဟွာလိုဒီရလိုလိုနဲ့ရောထွေးပြီးတော့အဲ့ဒီနေမြေကရှုပ်ထွေးနေတယ်လက်နက်ကင်ရှုပ်ထွေးနေတဲ့နေမြေဖြစ်ပြီးတော့အဲ့ဒီထဲမှာတန်ရန်ထဲမှာအများအပြားကြားဖြန့်တွေရောက်နေတယ်ဆိုတဲ့သတင်းကြားတယ်အဲ့တော့အစိုးရအနေနဲ့ကြားဖြန့်တကယ်နေနေမယ်ဆိုရင်တန်ရန်ကိုပါသူတို့လှမ်းပြီးတော့ပြောရမှာပေါ့နော်တန်ရန်ကိုလှမ်းပြောရမှာပုံဖြစ်လာတယ်ဆိုတော့ကြားဖြန့်ဒါဆိုရင်ကျွန်တော်နိုင်ငံရဲ့မြို့လေးတွေကိုဟိုမြို့ပြောင်းဒီမြို့ပြောင်းဟိုမြို့ပြောင်းဒီမြို့အဲ့လိုလိုက်ပြီးတော့မြန်မာနိုင်ငံရဲ့နေဆက်မြို့ဒီလက်နက်ကင်ပြည်ပကမချုပ်ငိမ့်နိုင်တဲ့နေဆက်မြို့တွေအကုန်လုံးမှာလိုက်ပြီးတော့သူကဟိုမျိုးစေလိုက်ကျဲထားသလိုဖြစ်မနေဘူးဆိုတော့တော်တော်လေးစဉ်းစားကြရအောင်လေဒီကြားကြားပြန့်ကိစ္စအဲ့တော့တန်ရန်ရောက်နေတယ်တဲ့ဆိုတော့တန်ရန်မှာအများကြီးရှိနေတယ်ဆိုတော့ကျွန်တော်သတင်းရထားတယ်ရထားတော့ဒီသတင်း confirm ဖြစ်မဖြစ်ကိုရာနိုးပြ confirm ဖြစ်မဖြစ်ကိုကျွန်တော်ဟိုမပြောရသေးဘူးတိုးတော့တန်ရန်ခိုင်မှာဘူးများတယ်ခိုင်မှာမှာကိုတရားသိစရာဖြစ်တယ်တန်ရန်မှာရှိနေတယ်ဆိုတော့ကျွန်တော်တို့ပြောလို့ရသွားတယ်ပေါ့နော်ဆိုတော့နောက်တစ်ခုကတန်ရန်တင်လာဆိုတော့မဟုတ်ဘူးဖះသုံးစုဘက်မှာလည်းတရုတ်တွေအရှိုးရှိုးနဲ့ရောက်လာတယ်ကြားဖြန့်ကောင်တွေဖြစ်မယ်တရုတ်တွေရှိုးရှိုးနဲ့အများကြီးရောက်နေတယ်ပြောရရင်တော့ဖျားသုံးကိုကြားဖြန့်တွေရောက်နေပါပြီလို့ကိုကျွန်တော် source ဒီသတင်းကြီးမြစ်တွေကလှမ်းပြောတယ်ဆိုတော့ကျွန်တော်လည်းမိတယ်ဖျားသုံးကဖျားသုံးကဘသူကင်ဆွဲနေလဲဘသူအုပ်ချုပ်နေလဲကဲဒါကတော့เนาะကျော်မင်းမင်းပြောထားတဲ့ဒီကြားဖြန့်လုပ်ငန်းအဖြစ်ပေါ့เนาะသူတို့ရဲ့စစ်ခေါင်းဆောင်တွေတော်တော်များများအဖမ်းခံရတယ်ဆိုတဲ့ဟာပေါ့เนาะသူတို့ရဲ့အုပ်ချုပ်ရန်တရားကြီးတောင်မှပျက်စီးသွားနိုင်တဲ့အခြေအနေမှာရောက်နေတယ်ပေါ့เนาะသူပြောထားတဲ့ profile ဖြစ်ပါရင်เนาะအဲ့တော့ကြားဖြန့်မယ်ဘလို့ပဲလာလားလက်စားမှုမရှိဘူးဆိုတာလည်းဖြစ်စရာအကြောင်းမရှိဘူးเนาะအဲ့လိုလက်စားတဲ့ဟာအစင်ဟိုးအဆအထိတ်ကနေအောက်ထီကဒါမျိုးတွေရှိနေခါကျတော့ဒါလည်းသူတို့ရှောင်လို့မရဘူးเนาะအခုချိန်မှာတော့သူတို့အတွက်တော်တော်လေးကိုစစ်စားမိရာတွေဖြစ်လာတယ်ပေါ့နော်ပြီးတော့အခုမင်းအောင်လိုင်းအခုဖမ်းဆီးတဲ့လူတွေအားလုံးအားဘိုးချုပ်တွေအားလုံးအားလည်းပေါ့နော်ဒီတရုတ်တွေကဖမ်းခိုင်းတာပေါ့နော်အဲ့တော့ဘယ်လိုမျိုးဆက်ဖြစ်မလဲဆိုတာတော့စိတ်ဝင်စားစရာပေါ့နော်အခုအားလုံးကြားတဲ့အချိန်ပဲကြားဖြန့်လုပ်ငန်းတွေကဒီဖျားသုံးစုဘက်ကိုရွှေ့လိုက်ပေါ့နော်အဲ့တော့ဒီသတင်းတွေကစခင်းသစ်မိုင်လည်းရှိနေပေါ့နော်အဲ့တော့ဘယ်လိုမျိုးဆက်ဖြစ်လာမလဲဆိုတာစိတ်ဝင်စားစရာလည်းကောင်းပါနော်အဲ့တော့ဒီအခုလို့စကြားဖြန့်လုပ်ငန်းအဖြစ်တော့တို့ရဲ့ဒီစစ်ခေါင်းဆောင်တွေအများကြီးဖမ်းဆီးခံရတဲ့ပုံတို့တော်တော်လေးကိုစိုးရိမ်နေကြတဲ့အခြေအနေဖြစ်ပါတယ်နော်ဟုတ်ကဲ့သတင်းလေးကဒီလောက်ပါပဲနော်ဗီဒီယိုအစအဆုံးကြည့်ပြီးတော့အထူးပဲကျေးဇူးတင်ပါတယ်ခင်ဗျာနောက်ထပ်ဗီဒီယိုတစ်ပုဒ်သတင်းတစ်ပုဒ်နဲ့ကျွန်တော်ပြန်ပြီးတော့တွေ့ကြမှာနော်